Oh.
တို့တွေဒီညနေကရုဏာရှင်ယေရှုစိတ်ပြည့်စိတ်ချင်းနဲ့တနာယီရောမြတ်ဖူးမြော်ခြင်းစီစဉ်ပါတို့တို့တွေလိုရာဂျေဇုတော်များကိုတောင်းရှောက်ကြမယ်အထူးသဖြင့်အမိမြမာပြည်ကြီးတရားမြတ်တာပြီးတော့ငြိမ်းချမ်းသောငြိမ်းချမ်းခြင်းရရှိစေဖို့စစ်မှန်သောစစ်မှန်တဲ့ဒီမိုကရေစီကိုမြန်ဆုံးရရှိဖို့ရန်အတွက် ထူးရွေးကြထားပြီးဆုတောင်းပေးမှာဖြစ်တယ်ဒီပြင်ဒီတနာယီကိုရမြတ်ဖူးမြော်ခြင်းအစီအစဉ်မှာကျွန်တော်တို့ရဲ့အွန်လိုင်းမင်းနစ်ထရီ OSC ပသိန်းကိုအမြဲတမ်းကူညီထောက်ပံ့ပေးနေကြသောဂျေဇုရှင်များအတွက်လည်းဆုတောင်းပေးမှာဖြစ်တယ်ထို့၌ကျမ်းမာခြင်းကောင်းမွန်ပြီးသူတို့ရဲ့လုပ်ငန်းဆောင်နာများအောင်မြင်စေဖို့အတွက် ဆုတောင်းပေးမယ်ဒီပြင်ကိုယ်ဝေမိသားစုတွင်မှာအခက်အခဲဖြစ်နေသောသူများကျမ်းမာခြင်းအထူးကျေးဇူးတော်များရရှိဖို့အတွက်ဆုတောင်းပေးမယ်ဒီပြင်ကျွန်တော်တို့ရဲ့ဆုတောင်းမေတ္တာကိုလိုအပ်နေသောသူများတို့ရဲ့ဆုတောင်းမေတ္တာကိုဆောင်ရွက်နေသောသူများအတွက်လည်းဆုတောင်းပေးမှာဖြစ်တယ် စေယုံမှာစေကူတော်မူခံနေကြသောသူများဆင်းရဲဒုက္ခရောက်နေကြသောသူများဒီချိန်မှာမိုးတွင်ဖြစ်တတ်ကြနေဖို့ထိုင်ဖို့စားဖို့အခက်အခဲဖြစ်နေကြသောသူများအတွက်ကျွန်တော်တို့တွင်မြင်ရောင်းပြီးတော့ဒီတနာယီကိုရမြတ်ဖူးမြော်ခြင်းအစီအစဉ်မှာကိုရရှင်သူတို့ကိုအမြဲတမ်းကူညီကာကွယ်ဆောက်ရှောက်ဖို့အတွက်ဆုတောင်းပေးမှာဖြစ်တယ်ဒီပြင် မြန်မာပြည်တော်မှာစစ်မှန်ဖြစ်ပွားနေသောနေရာများငြိမ်းချမ်းခြင်းရရှိစေရန်နှင့်စစ်ဘေးရှောင်ကရိုရှင်သားသမီးများလည်းစာနာကြိခာအကူအညီများရရှိစေဖို့ရန်ကျွန်တော်တို့တွင်ဒီတနာယီကိုရမြတ်ဖူးမြော်ခြင်းအစီအစဉ်မှာဆုတောင်းပေးမှာဖြစ်ပါတယ် ကရုဏာရှင်ယေရှုထံဆုတောင်းမေတ္တာယေရှုမာရိယာဆုစေကျွန်တော်တို့အားငြိမ်သက်ခြင်းကိုပေးသနာတော်မူပါယခုလက်တော်တောင်းလျှောက်ရမြားကိုပေးသနာတော်မူပါယေရှုမာရိယာဆုစေကျွန်တော်၏အိမ်တော်ဆုများပေါ်ဘောမြားစွာကောင်းချီးမင်္ဂလာကိုတောင်းလောင်းပေးတော်မူပါကျွန်တော်တို့အားယေရှုတော်များနှင့်ပြည့်စုံစေပြီး အထူးဆုကျေးဇူးများခံစားနိုင်ခွင့်ကိုပေးသနာတော်မူပါထာဝရဖဖရာနေစင်မပြလို့ရှာသောအရာစာများကိုပေးသနာတော်မူပါအိုယေရှုပေါမုံများနေငါးများကိုပွားများစေတော်မူပါအမိမေရောသာသမီတို့သည်တရားသမားနှင့်အညီငယ်ချိုင်လင်ကြောက်ခဲများပင်စားပွဲသို့ပြောင်းလဲပေးမည်ဟုမေရောချင်းရှာပြစင်ကအမိတ်ရှိတကယ်သို့ ပြောင်းလဲစေတော်မူပါ။အိုဖာတန်ဆုစေ။သာသမီတို့နေစင်နေအမြဝမ်းရွဲ့ရုံကန်လှှမှုများကိုအမြဲပါဝင်ကူညီတော်မူပါ။အိုကရုဏာရှင်ယေရှု။ကိုရောထံယဟန်တမဖော်စတီနာအန်ဒီယနီကကြာရောက်စဉ်ကိုရောဤတနာချင်းပုံတော်အောင်ဂုံပြုချိတ်ဆွဲထားသောအိနောင်စုကိုလကောင်း မြုပ်ကိုလကောင်းအန်ဂျေမာကင်းနုစေမီဟုခရီးတော်ပြုခဲ့ပါသည်။ဩတနာခြင်းကရုဏာရှင်ယေရှုတပည့်တော်သည်ကိုရောဤပုံတော်အားဂုံပြုလွင့်ခြင်းထားပါသည်။ကရုဏာရှင်ယေရှုကေမာတနာတော်မူပါ။ယန်ဓမ္မဖော်စတီနာ၏ယူပါယုံ။ဤကဘာလူသားတို့အားတန်ခတ်စီရင်ခြင်းကရောက်လာတော့ ကောင်းကင်တမန်တော်အားတနာတော်မူပါမိကြောင်းတောင်းပန်တော်လဲကောင်းကင်တမန်မှာရှော့ပင်းခင်ခြင်းမရှိပါကိုရောတိုင်းတင်ကြပေးသောတနာခြင်းကရုဏာစိတ်ပရိယာဖြင့်တရားမြတ်သောတန်ခတ်ခြင်းကိုဆက်လက်ဆောင်ရွက်မိအဖာကမီရောမှာဆေလိုသောကောင်းကင်တမန်ပင်လင်
आयें कोंगन चेंदो याव याबादी ओतकिं तादमिरोति यकुपिंदना चिंकुना सेव्रिया युसोबामी चनोरो यंतुम्या स्वाइं कोंगन सेरोमुबा कुराई मुम्याला तो तुएरो आप्य लंचुंगा कुरोमुबा यंदमा फोस्टीना चनोरो पोंगा सुचाऊं बेरोमुबा वन्यम्या तो सुचाऊं मिता โอทคินพยากรอยใจนติดอฉิเจมิตาภิอภิเตอาลองโกตนารอมุยกรอยเตียเมตาดอมุดอลังโกโปสอนอมุบานัสโซยิยินไซไตไคเจมากาแกรอมุบามัยดูสยามยาโกปิโลมิดูอาลองแกรอมุบากรอยตนาฉิงกรุณารอโกโชดโรปอดอลวันฉงเซรอมุบาจโนยทคินจโนยพยาจโนยเยซู กรุณาชินเยซูกรุณาบังโลยิบิงกรอรายงจีอาโกบาดิเยซูมารียาซูเซอาฉิบายวิญญาณยาโกเกเจนดอมูบาอาเมนกรุณาชินเยซูเซปติโกดูตกวายูโซจาบาโซกองเกนบงไนเทงงดอมโตจโนเรยะควากรอยนามาจออายุติเลเมฉินชิบาเซโดกรอยไนเกนดอดิยาบาเซโด กองเงินบนนายพิธีเกิดมีจีบนนายเลยกรอยลูรอดีเปียสมาเสดอเลสินมาเปียโลชิอาโดยาซาโรโกจโนโดอาอินินายเป็นเบตนาโรมูวาจโนโดโกทีไกจโนโดตุโรอาจโนโดเปียกรุตเกิดโตจโนโดเยเปียญาโกเลคุโลจอมูวานาวเชจิมูโดนายจโนโรปาวมิชิมิชิเซเวเน มะกาวตะเมียนในกินุเสรอมูบาอาเมนกงเจซูดอเนเยซองดอมดอมารียาทิเคมามิงลาชิเซรีพยาทิเคนทิเคมานายเทนดอมูยเมมารกาโดเรนทิเคมาดีมอมยาจอมูดีเคมายวันดอนายเบเดรีรอมูดอเยซูติเลมอมยาจอมูดีเมซวาพยาอิเมโรดันชินดอมารียาคุมาซาย เทกานิเรติชิตุจโนโรโพงาสุดองเปรอมุบาอาเมนอาลองซงโกตะไนรอมุทาดอโมเมโรโกพันเซนรอมุทาดอคะมีรอพยาโกยูจิเลเมจินชิบาดีคะมีรอจะบาดอตารอเยซูคริสต์จโนโรทะคินดิตะชินดอวะนิรอพยาเปเดเรยอมุยเกญญามารียามาพวาเมนดอมุดิ โปรดสิอุปยาจอมเมเนเตดุคาสตรียาจิคันดอมุยเวตะจินาตะถาทะเพยตะดอโกชะเยอะลองดอโกตินโจติอองเนยายาตุสินจอรอมุยเตเตยานิรินเตดุโรสุมะชิมเปียนชะเมี่ยวดอมุดิกองเกนบงตุตะดอมุยเวอาลุซงโกตะไนดอมุโตคะมีรอพยาไลยาเพมมาทายเวเนรอมุดิ ชมมาชินดูเดดุนุโรโกสินสิจอรอมุยันจาลารอมุเลมิเฮจองเชโรโกยงจินเลเมชินชิบายตันชินดอวิงิรอพยาวะละกองตันชินดอกะดุเลตินโนละกองตุโรตะเมียปองโจดีตะลองตวาดิพิยเวอฉินฉินโจกุตุโรโกคันซายาจังอะพิยุตะเมียกุโลจังโกคันนาชินเปญชะเมี่ยวเมจัง อาเซนทาวราเตชิมิจาวนุโกเลยงจิเลเมชินชิบายอาเมนกรุณาชินเยซูเสบดีปฐมาทาวชุพะยาเชจิกวะพะดอเยซูชินดีเตเซอุดอสิยิงเจกโกคันยูดอมูดีจาวเซนจินทาวชุจาโซโอทาวราพะยาจโนเยปิญญาเนโลกะตะคูลงเยปิญญาสัพเพโพยาตวนกุรอยีตารอเยซูชินมยาอิคันนารอ ตัวเราเตวิญญาณนี้ยาพิจารกูปุโสสังกาอนามาดีจิกวะพุทโธเยซูชินดีเตเซอุดอสิยิงเจโกคันยูดอมุดออาภิจิโนโรกุลกาลโลกาตะคุลงุลกาลตนารอมุบาจิกวะพุทโธเยซูชินดีเตเซอุดอสิยิงเจโกคันยูดอมุดออาภิจิโนโรกุลกาลโลกาตะคุลงุลกาลตนารอมุบาจิกวะพุทโธเยซูชินดีเตเซอุดอสิยิงเจโกคันยูดอมุดออาภิ Jika pada Yesus sendiri, desa udah
သောစီရင်ချက်ကိုခံယူတော်မူသောအဖြစ်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါအခြေကွက်ဖွဲ့သောယေရှုရှင်သည်သေစေဟုသောစီရင်ချက်ကိုခံယူတော်မူသောအဖြစ်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါအခြေကွက်ဖွဲ့သောယေရှုရှင်သည်သေစေဟုသောစီရင်ချက်ကိုခံယူတော်မူသောအဖြစ်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါအခြေကွက်ဖွဲ့သောယေရှုရှင်သည်သေစေဟုသောစီရင်ချက်ကိုခံယူတော်မူသောအဖြစ်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါအခြေကွက်ဖွဲ့သောယေရှုရှင်သည်သေစေဟုသောစီရင်ချက်ကိုခံယူတော်မူသောအဖြစ်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါအခြေကွက်ဖွဲ့သောယေရှုရှင်သည်သေစေဟုသောစီရင်ချက်ကိုခံယူတော်မူသောအဖြစ်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါအခြေကွက်ဖွဲ့သောယေရှုရှင်သည်သေစေဟုသောစီရင်ချက်ကိုခံယူတော်မူသောအဖြစ်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခမည်းတော်သာတော်သင်ရှင်တော်ဝိညာဉ်တော်အဘုံတော်ဂုဏ်တော်ရှိပါစေသာဝကဘုံတော်ဂုဏ်တော်ရှိသည့်အချိန်ခွန်မဆိုင်ဘာဆက်ဆက်ရှိပါစေ။အိုသခင်ယေရှု။ကြွရရဲ့ဖြစ်များကိုခွင့်လွှတ်တော်မူပါ။ကြွရရကိုမြဲသို့ရောက်စေတော်မူပါ၏။လူတကာတို့ကိုကောင်းကင်ဘုံသို့ရောက်စေတော်မူပါ။အချစ်တို့ဖြင့်ကရိုသမားချင်းကရုဏာတော်ကိုတောင်းကြတော်သူတို့အားကောင်းကင်ဘုံသို့ပို့ဆောင်တော်မူပါ။အာမင်။ကရုဏာရှင်ယေရှုစေပတိဒုတိယထောက်ရှုဖွယ်ရာချက်ခြေကွက်ဖွဲ့သောယေရှုရှင်သည်ခရစ်တော်ကားတိုင်းကိုထမ်းတော်မူသည့်ကြောင့်ဆင်ခြင်ထောက်ချူကြစို့။အိုထာဝရဖျားကျွန်ုပ်ရဲ့ပြစ်များနှင့်လောကတစ်ခုလုံးရဲ့ပြစ်များဆက်ဖြေဖို့ရာတွင်ဘုရားဤသားတော်ယေရှုရှင်များ၏ခန္ဓာတော်သွေးတော်သက်ဝိညာဉ်တော်နှင့်ဖျားဖြစ်ကြောကိုပူဇော်ဆက်ကအာနံပါသည်။ခြေကွက်ဖွဲ့သောယေရှုရှင်သည်ခရစ်တော်ကားတိုင်းကိုထမ်းတော်မူခြင်းအပြင်ကျွန်တော်ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေကွက်ဖွဲ့သောယေရှုရှင်သည်ခရစ်တော်ကားတိုင်းကိုထမ်းတော်မူခြင်းအပြင်ကျွန်တော်ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေကွက်ဖွဲ့သောယေရှုရှင်သည်ခရစ်တော်ကားတိုင်းကိုထမ်းတော်မူခြင်းအပြင်ကျွန်တော်ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေကွက်ဖွဲ့သောယေရှုရှင်သည်ခရစ်တော်ကားတိုင်းကိုထမ်းတော်မူခြင်းအပြင်ကျွန်တော်ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေကွက်ဖွဲ့သောယေရှုရှင်သည်ခရစ်တော်ကားတိုင်းကိုထမ်းတော်မူခြင်းအပြင်ကျွန်တော်ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေကွက်ဖွဲ့သောယေရှုရှင်သည်ခရစ်တော်ကားတိုင်းကိုထမ်းတော်မူခြင်းအပြင်ကျွန်တော်ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေကွက်ဖွဲ့သောယေရှုရှင်သည်ခရစ်တော်ကားတိုင်းကိုထမ်းတော်မူခြင်းအပြင်ကျွန်တော်ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေကွက်ဖွဲ့သောယေရှုရှင်သည်ခရစ်တော်ကားတိုင်းကိုထမ်းတော်မူခြင်းအပြင်ကျွန်တော်ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေကွက်ဖွဲ့သောယေရှုရှင်သည်ခရစ်တော်ကားတိုင်းကိုထမ်းတော်မူခြင်းအပြင်ကျွန်တော်ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေကွက်ဖွဲ့သောယေရှုရှင်သည်ခရစ်တော်ကားတိုင်းကိုထမ်းတော်မူခြင်းအပြင်ကျွန်တော်ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်ဘုံတော်ဂုံတော်ရှိပါစေ။သာဝကဘုံတော်ဂုံတော်ရှိသည့်အချိန်ယခုမှစ၍ကဘာဆက်ဆက်ရှိပါစေ။အိုသခင်ယေရှု။တပြော်ရရဲ့ပြည့်များကိုခွင့်လွှတ်တော်မူပါ။တပြော်တို့ကိုငရဲတို့ရောက်စေတော်မူပါနှင့်။လူတကာတို့ကိုကောင်းကင်ဘုံသို့ရောက်စေတော်မူပါ။သူတို့ဖြင့်ကရိုဒနာချင်းကုနာတော်ကိုတောင်းတတော်သူတို့အားကောင်းကင်ဘုံသို့ပို့ဆောင်တော်မူပါ။အာမင်ကရုဏာရှင်ယေရှုစေပတိတတိယထောက်ရှုဖွယ်ရာချက်ခြေကွက်ဖွယ်သောယေရှုရှင်သည်ခရစ်တော်ကားတိုင်းအောင်မြေပေါ်တွင်ပထမချိန်လဲတော်မူသည့်ကြောင့်ဆင်ခြင်ထောက်ရှုကြစို့။အိုထာဝရဘုရားကျွန်ုပ်၏ပြည့်များနှင့်လောကတစ်ခုလုံး၏ပြည့်များဆက်ဖြေဖို့ရာတွင်ကိုရောဤသားတော်ယေရှုရှင်များ၏ခန္ဓာတော်သွေးတော်သက်ဝိညာဉ်တော်နှင့်ဖျားဖြစ်ကြောကိုပူဇော်ဆက်ကအနံပါသည်ခြေကွက်ဖွယ်သောယေရှုရှင်သည်ခရစ်တော်ကားတိုင်းအောင်မြေပေါ်တွင်ပထမချိန်လဲတော်မူခြင်းအဖြစ်ကျွန်တော်ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေကွက်ဖွယ်သောယေရှုရှင်သည်ခရစ်တော်ကားတိုင်းအောင်မြေပေါ်တွင်ပထမချိန်လဲတော်မူခြင်းအဖြစ်ကျွန်တော်ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေကွက်ဖွယ်သောယေရှုရှင်သည်ခရစ်တော်ကားတိုင်းအောင်မြေပေါ်တွင်ပထမချိန်လဲတော်မူခြင်းအဖြစ်ကျွန်
ကျေကွယ်ဖွယ်သောယေရှုရှင်သည်ခရစ်တုကားတိုင်းအောင်မြေပေါ်တွင်ပထမချိန်လဲတော်မူခြင်းအဖြစ်ကျွန်တော်တို့ကိုလကောင်းလောကသက္ကုလုံးကိုလကောင်းတနာတော်မူပါကျေကွယ်ဖွယ်သောယေရှုရှင်သည်ခရစ်တုကားတိုင်းအောင်မြေပေါ်တွင်ပထမချိန်လဲတော်မူခြင်းအဖြစ် ကျွန်တော်တို့ကိုလကောင်းလောကသက္ကုလုံးကိုလကောင်းတနာတော်မူပါကျေကွယ်ဖွယ်သောယေရှုရှင်သည်ခရစ်တုကားတိုင်းအောင်မြေပေါ်တွင်ပထမချိန်လဲတော်မူခြင်းအဖြစ်ကျွန်တော်တို့ကိုလကောင်းလောကသက္ကုလုံးကိုလကောင်းတနာတော်မူပါကျေကွယ်ဖွယ်သောယေရှုရှင်သည်ခရစ်တုကားတိုင်းအောင်မြေပေါ်တွင်ပထမချိန်လဲတော်မူခြင်းအဖြစ် ကျွန်တော်တို့ကိုလကောင်းလောကသက္ကုလုံးကိုလကောင်းတနာတော်မူပါကျေကွယ်ဖွယ်သောယေရှုရှင်သည်ခရစ်တုကားတိုင်းအောင်မြေပေါ်တွင်ပထမချိန်လဲတော်မူခြင်းအဖြစ်ကျွန်တော်တို့ကိုလကောင်းလောကသက္ကုလုံးကိုလကောင်းတနာတော်မူပါခမည်တော်သားတော်တန်ရှင်တော်ဝိညာဉ်တော်အားဘုန်းတော်ကုန်းတော်ရှိပါစေသာဝကဘုန်းတော်ကုန်းတော်ရှိသည့်ကြာရင်ခုမှစ၍ဘုရားဆရာရှိပါစေဟောသခင်ယေရှုတပည့်တော်ရဲ့ပြည့်မြောက်ကိုယ်တော
ngāngkēn bōng dō yāp sērō mūvā. Chūrūpē kōrāyita nā chīngrū nā rō kū tāun tā dō dhūrō ā. Ngāngkēn bōng dō kū sāng dō mūvā. Āmīn. Guru nāshī yēsū sēpidī lē jēmiāo tāo shū pāyā chā. Chīkwā pētā yēsū shīntī kārāi lēndu yē mērā nē tūē sōng dō mūtī jāo sēngjēn tāo shū jā sō. O Tawra Pya, Tano Yipya Mya Ni Lokat Kulo Yipya Mya Saphe Po Ya Dwe. Kuro Yi Taro Yesu Shem Mya Yi Khan Na Ro, Dwe Ro Te Wunyin Ro Ni, Pya Chita Go Pusa Saka Annam Ma Di. Chikwa Pwado Yesu Shem Di, Garai Lan Dwe Me Ro Ni Dwe Song Chin Ya Phe. Tino Ro Ko Lakao, Lokat Kulo Ngo Lakao, Tana Ro Mu Ba. Chikwa Pwado Yesu Shem Di, Garai Lan Dwe Me Ro Ni Dwe Song Chin Ya Phe. Tino Ro Ko Lakao, Lokat Kulo Ngo Lakao, ตนารมุบาจิกวะพะโดเยซูရှင်ติกาไรแลนด์ด้วยเมรอนี่ด้วยส่งเชียนอาภิจิโนโรคนละกองโลกะตะคุลงคนละกองตนารมุบาจิกวะพะโดเยซูရှင်ติกาไรแลนด์ด้วยเมรอนี่ด้วยส่งเชียนอาภิจิโนโรคนละกองโลกะตะคุลงคนละกองตนารมุบาจิกวะพะโดเยซูရှင်ติกา ကာတိုင်လန်းတွင်မေရောနေတွေ့ဆုံခြင်းအဖြစ်ကျွန်တော်တို့ကိုလကောင်းလောကတစ်ခုလုံးကိုလကောင်းတနာတော်မူပါအခြေခွဲဖွဲ့တော်ယေရှုရှင်သည်ကာတိုင်လန်းတွင်မေရောနေတွေ့ဆုံခြင်းအဖြစ်ကျွန်တော်တို့ကိုလကောင်းလောကတစ်ခုလုံးကိုလကောင်းတနာတော်မူပါအခြေခွဲဖွဲ့တော်ယေရှုရှင်သည်ကာတိုင်လန်းတွင်မေရောနေတွေ့ဆုံခြင်းအဖြစ်ကျွန်တော်တို့ကိုလကောင်း လောကတစ်ခုလုံးကိုလကောင်းတနာတော်မူပါအခြေခွဲဖွဲ့တော်ယေရှုရှင်သည်ကာတိုင်လန်းတွင်မေရောနေတွေ့ဆုံခြင်းအဖြစ်ကျွန်တော်တို့ကိုလကောင်းလောကတစ်ခုလုံးကိုလကောင်းတနာတော်မူပါခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်အဘုန်းတော်ကုန်းတော်ရှိပါစေအစောကဘုန်းတော်ကုန်းတော်ရှိသည့်အကြောင်းယခုမှစ၍ ကဘာဆက်ဆက်ရှိပါစေ။ဟောတခင်ယေရှု။တပည့်တော်ရဲ့ပြည့်မြောက်ကိုခွင့်လွှတ်တော်မူပါ။တပည့်တော်ကိုငရဲတို့ရောက်စေတော်မူပါလေ။လူတကာတို့ကောင်းကင်ဘုံသို့ရောက်စေတော်မူပါ။အထူးသဖြင့်ကိုရိုက်တနာချင်းကုနာတော်ကိုတောင်းတတော်သူတို့အားကောင်းကင်ဘုံသို့ကိုဆောင်တော်မူပါ။အာမင်။ ကရုဏာရှင်ယေရှုစေပတိငါးချိန်မြောက်ထောက်ရှုဖွယ်ရချက်ကြည်ခွဲဖွယ်တော်ယေရှုရှင်ခရစ်တုကောင်းတိုင်ကိုစီမုံစီရလုံးမြို့သားကကူ၍ထမ်းစေတော်မူသည့်ကြောင့်စင်ကျင်ထောက်ရှုကြစို။အိုထာဝရဘုရားကျွန်ုပ်ယခင်များနေလောကတစ်ခုလုံးယခင်များဆက်ဖြေဖို့ရတော်။ကိုရောဤသားတော်ယေရှုရှင်များ၏ခန္ဓာတော်အသွေးတော်အသက်ဝိညာဉ်တော်နှင့်
ဖျားဖြစ်တော်ကိုပူဆောင်းဆက်ကအနံပါသည်ကြည်ကွယ်ခွေတော်ယေရှုရှင်ခရစ်တုကားတိုင်ကိုစီမောစီရလုံမျိုးသားကကူရထံပေးခြင်းအပြင်ကျွန်တော်တို့ကိုလကောင်းလောကတစ်ခုလုံးကိုလကောင်းတနာတော်မူပါကြည်ကွယ်ခွေတော်ယေရှုရှင်ခရစ်တုကားတိုင်ကိုစီမောစီရလုံမျိုးသားကကူရထံပေးခြင်းအပြင်ကျွန်တော်တို့ကိုလကောင်းလောကတစ်ခုလုံးကိုလကောင်းတနာတော်မူပါ ကြည်ကွယ်ဖွယ်တော်ယေရှုရှင်ခရစ်တုကားတိုင်ကိုစီမောစီရလုံမျိုးသားကကူရထံပေးခြင်းအပြင်ကျွန်တော်တို့ကိုလကောင်းလောကတစ်ခုလုံးကိုလကောင်းတနာတော်မူပါကြည်ကွယ်ဖွယ်တော်ယေရှုရှင်ခရစ်တုကားတိုင်ကိုစီမောစီရလုံမျိုးသားကကူရထံပေးခြင်းအပြင်ကျွန်တော်တို့ကိုလကောင်းလောကတစ်ခုလုံးကိုလကောင်းတနာတော်မူပါကြည်ကွယ်ဖွယ်တော်ယေရှုရှင်ခရစ်တုကားတိုင်ကိုစီမော ကျွန်တော်တို့ကိုလကောင်းလောကတစ်ခုလုံးကိုလကောင်းတနာတော်မူပါကြည်ကွယ်ဖွယ်တော်ယေရှုရှင်ခရစ်တုကားတိုင်ကိုစီမောစီရလုံမျိုးသားကကူရထံပေးခြင်းအပြင်ကျွန်တော်တို့ကိုလကောင်းလောကတစ်ခုလုံးကိုလကောင်းတနာတော်မူပါကြည်ကွယ်ဖွယ်တော်ယေရှုရှင်ခရစ်တုကားတိုင်ကို စီမောစီရလုံမျိုးသားကကူရထံပေးခြင်းအပြင်ကျွန်တော်တို့ကိုလကောင်းလောကတစ်ခုလုံးကိုလကောင်းတနာတော်မူပါကြည်ကွယ်ဖွယ်တော်ယေရှုရှင်ခရစ်တုကားတိုင်ကိုစီမောစီရလုံမျိုးသားကကူရထံပေးခြင်းအပြင်ကျွန်တော်တို့ကိုလကောင်းလောကတစ်ခုလုံးကိုလကောင်းတနာတော်မူပါခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်အဘုံတော်ဂုဏ်တော်ရှိပါစေအစောကဘုံတော်ဂုဏ်တော်ရှိသင့်ကြယေခမစာယေ ဘာဆက်ဆက်ရှိပါစေ။ဘုဒ္ဓခင်ယေရှု။တပည့်တော်ရဲ့ပြည့်မြောက်ကိုခွင့်လွှတ်တော်မူပါ။တပည့်တော်ကိုငြဲသို့ရောက်စေတော်မူပါနှင့်။လူတကာတို့ကောင်းကင်ဘုံသို့ရောက်စေတော်မူပါ။အထူးသဖြင့်ကိုရောဧတနာချင်းကုနာတော်ကိုတောင်းတတော်သူတို့အားကောင်းကင်ဘုံသို့ပို့ဆောင်တော်မူပါ။အာမင်။ကရုဏာရှင်ယေရှုစိတ်ပတိ၆ချိန်မြောက်ထောက်ရှုဖွယ်ရခြင်း။ ကျွန်တော်တို့ကိုလကောင်းလောကတစ်ခုလုံးကိုလကောင်းတနာတော်မူပါကြည်ကွယ်ဖွယ်တော်ယေရှုရှင်ဤမျက်နာတော်ကိုဝေရောနီကာမှာဘဝဖြင့်တုပ်ပေးခြင်းအပြင်ကျွန်တော်တို့ကိုလကောင်းလောကတစ်ခုလုံးကိုလကောင်းတနာတော်မူပါကြည်ကွယ်ဖွယ်တော်ယေရှုရှင်ဤမျက်နာတော်ကိုဝေရောနီကာမှာဘဝဖြင့်တုပ်ပေးခြင်းအပြင်ကျွန်တော်တို့ကိုလကောင်းလောကတစ်ခုလုံးကိုလကောင်းတနာတော်မူပါကြည်ကွယ်ဖွယ်တော်ယေရှုရှင်
ကျွန်တော်တို့ရဲ့ပြည့်မြောက်ကိုခွင့်လွှတ်တော်မူပါကျွန်တော်တို့ကိုယ်ရဲ့တို့ရောက်စေတော်မူပါနေလူတကာတို့ကိုကောင်းကင်ဘုံတို့ရောက်စေတော်မူပါအထူးသဖြင့်ကရောဧတနာချင်းကရုဏာတော်ကိုတောင်းတတော်သူတို့အားကောင်းကင်ဘုံတို့ပူဆောင်တော်မူပါအာမင်ကရုဏာရှင်ယေရှုခရစ်ပြီးခွင့်နဲ့ချိန်မြောက်ထောက်ရှုဖွယ်ရချမ်း
ကျွန်တော်တို့ကိုယ်တော်ကောင်းကင်ဘုံသို့ရောက်စေတော်မူပါ။တပည့်တော်ကိုငြဲ့သို့ရောက်စေတော်မူပါ။ကျွန်တော်တို့ကိုယ်တော်ကောင်းကင်ဘုံသို့ရောက်စေတော်မူပါ။အချစ်တို့ဖြင့်ကိုယ်တော်၏တနာချင်းကုနာတော်ကိုတောင်းတတော်သူတို့အားကောင်းကင်ဘုံသို့ပို့ဆောင်တော်မူပါ။အာမင်။ကရုဏာရှင်ယေရှုစိတ်ပြီးရှိကြမြောက်ထောက်ရှုဖွယ်ရာချမ်း။ ကမီရောတာရောတန်ရှင်သောဝိညာဉ်တော်အားဘုန်းတော်ကုန်းတော်ရှိပါစေ။အသောကဘုန်းတော်ကုန်းတော်ရှိသည့်အကြောင်းယခုမှစ၍ကဘာဆက်ဆက်ရှိပါစေ။ဟောတခင်ယေရှု။တပည့်တော်ရဲ့ပြည့်မြောက်ကိုခွင့်လွှတ်တော်မူပါ။တပည့်တော်ကိုငြဲ့သို့ရောက်စေတော်မူပါနှင့်။လူတကာတို့ကိုကောင်းကင်ဘုံသို့ရောက်စေတော်မူပါ။
ကြိုးတဲ့ပြေကရိုင်းတနာချင်းကရုဏာတော်ကိုတောင်းတသောသူတို့အားကောင်းကင်ဘုံသို့ပူဆောင်တော်မူပါအာမင်ကရုဏာရှင်ယေရှုစိတ်ပတိကိုချိန်မြောက်ထောက်ရှုခွေရချမ်းခြေကွယ်ဝတ်တော်ယေရှုရှင်သည်ခရစ်တော်ကားတိုင်းအောင်မြေပေါ်တွင်တတိယချိန်လဲတော်မူသည့်ကြောင့်စင်ကြင်ထောက်ရှုကြဆို။အိုထာဝရဘုရားကျွန်ုပ်ရဲ့ပြည်များနှင့်လောကထူးလုံးရဲ့ပြည်များဆက်ဖြေဖို့ရအတွက်ကိုရောဤသားတော်ယေရှုရှင်မြတ်၏ခန္
Namadi. Jigwa do Yesu Shindi, Christu God, I all may war in Tatia, Jane Lero Muchin Api. Snowlogon, Loka, the Kunogon, the Naro Muva. Jigwa do Yesu Shindi, Christu God, I all may war in Tatia, Jane Lero Muchin Api. Snowlogon, Loka, the Kunogon, the Naro Muva. Jigwa do Yesu Shindi, Christu God, I all may war in Tatia, Jane ကျေကွယ်ဖွယ်တော်ယေရှုရှင်သည်ခရစ်တုကားတိုင်းအောင်မြေပေါ်တွင်တတိယကျင့်လဲတော်မူခြင်းအဖြစ်ကျွန်တော်တို့ကိုလကောင်းလောကသူကုလုံးကိုလကောင်းတနာတော်မူပါကျေကွယ်ဖွယ်တော်ယေရှုရှင်သည်ခရစ်တုကားတိုင်းအောင်မြေပေါ်တွင်တတိယကျင့်လဲတော်မူခြင်းအဖြစ်ကျွန်တော်တို့ကိုလကောင်းလောကသူကုလုံးကိုလကောင်းတနာတော်မူပါ ကျွန်တော်တို့ကိုလကောင်းလောကသူကုလုံးကိုလကောင်းတနာတော်မူပါအခြေကွယ်ဖွယ်တော်ယေရှုရှင်သည်ခရစ်တုကားတိုင်းအောင်မြေပေါ်တွင်တတိယကျင့်လဲတော်မူခြင်းအဖြစ်ကျွန်တော်တို့ကိုလကောင်းလောကသူကုလုံးကိုလကောင်းတနာတော်မူပါအခြေကွယ်ဖွယ်တော်ယေရှုရှင်သည်ခရစ်တုကားတိုင်းအောင်မြေပေါ်တွင်တတိယကျင့်လဲတော်မူခြင်းအဖြစ် ကျွန်တော်တို့ကိုလကောင်းလောကသူကုလုံးကိုလကောင်းတနာတော်မူပါ ခမီးတော်သားတော်တန်ရှင်တော်ဝိညာဉ်တော်ဘုန်းတော်ဂုဏ်တော်ရှိပါစေ။သောကဘုန်းတော်ဂုဏ်တော်ရှိသည့်ကြာရေးကိုပါစာရေးဘာဆက်ဆက်ရှိပါစေ။ဟောတခင်ယေရှု။ကြာရေးပြမြောက်ကိုခွင့်လွှတ်တော်မူပါ။တပြောရုံကိုယေသူရောက်စေတော်မူပါနေ။ဒုက္ခရူပါဘုန်းတော်ရောက်စေတော်မူပါ။အချစ်တခင်ကိုရိုက်တနာချင်းဒုက္ခရောကိုတောင်းတတော်သူတို့အား ကောင်းကင်ဘုံသို့ပူဆောင်းတော်မူပါအာမင်ကရုဏာရှင်ယေရှုစိတ်ပရိစေခြင်းမြောက်ထောက်ရှုဖွယ်ရာချက်ကြည်ကွယ်ဖွယ်တော်ယေရှုရှင်၏ဝတ်ယုံတော်ကိုချွတ်ခွာခံယူတော်မူသည့်ကြောင့်စင်ခြင်းထောက်ရှုကြစို့အိုထာဝရဘုရားကျွန်တော်ယင်ပြည့်များနှင့်လောကတစ်ခုလုံးယင်ပြည့်များဆက်ဖြေဖို့ရာတွင်ဘုရားဤသားတော်ယေရှုရှင်မြတ်၏ခန္ဓာတော်ဘေးတော်အသက်ဝိညာဉ်တော်နှင့် ချေကွယ်ဖွယ်တော်ယေရှုရှင်၏ဝတ်ယုံတော်ကိုချွတ်ခွာခံယူတော်မူခြင်းအဖြစ်ကျွန်တော်တို့ကိုလကောင်းလောကသူကုလုံးကိုလကောင်းတနာတော်မူပါချေကွယ်ဖွယ်တော်ယေရှုရှင်၏ဝတ်ယုံတော်ကိုချွတ်ခွာခံယူတော်မူခြင်းအဖြစ်ကျွန်တော်တို့ကိုလကောင်းလောကသူကုလုံးကိုလကောင်းတနာတော်မူပါချေကွယ်ဖွယ်တော်ယေရှုရှင်၏ဝတ်ယုံတော်ကိုချွတ်ခွာခံယူတော်မူခြင်းအဖြစ်ကျွန်တော်တို့ကိုလကောင်းလောကသူကုလုံးကိုလကောင်းတနာတော်မူပ
ကျေကွယ်ဖွယ်တော်ယေရှုရှင်၏ဝတ်ယုံတော်ကိုချွတ်ခွာခံယူတော်မူခြင်းအားဖြင့်ကျွန်တော်တို့ကိုယ်၎င်းလောကသက္ကုလုံး၎င်းတနာတော်မူပါကျေကွယ်ဖွယ်တော်ယေရှုရှင်၏ဝတ်ယုံတော်ကိုချွတ်ခွာခံယူတော်မူခြင်းအားဖြင့်ကျွန်တော်တို့ကိုယ်၎င်းလောကသက္ကုလုံး၎င်းတနာတော်မူပါကျေကွယ်ဖွယ်တော်ယေရှုရှင်၏ဝတ်ယုံတော်ကိုချွတ်ခွာခံယူတော်မူခြင်းအားဖြင့်ကျွန်တော်တို့ကိုယ်၎င်းလောကသက္ကုလုံး၎င်းတနာတော်မူပါကျေကွယ်ဖွယ်တော်ယေရှုရှင်၏ဝတ်ယုံတော်ကိုချွတ်ခွာခံယူတော်မူခြင်းအားဖြင့်ကျွန်တော်တို့ကိုယ်၎င်းလောကသက္ကုလုံး၎င်းတနာတော်မူပါကျေကွယ်ဖွယ်တော်ယေရှုရှင်၏ဝတ်ယုံတော်ကိုချွတ်ခွာခံယူတော်မူခြင်းအားဖြင့်ကျွန်တော်တို့ကိုယ်၎င်းလောကသက္ကုလုံး၎င်းတနာတော်မူပါကျေကွယ်ဖွယ်တော်ယေရှုရှင်၏ဝတ်ယုံတော်ကိုချွတ်ခွာခံယူတော်မူခြင်းအားဖြင့်ကျွန်တော်တို့ကိုယ်၎င်းလောကသက္ကုလုံး၎င်းတနာတော်မူပါခမည်းတော်တားတော်တန်ရှင်သောဝိညာဉ်တော်ဘုံတော်ဂုံတော်ရှိပါစေအစာဥပဘုံတော်ဂုံတော်ရှိပြီးတိုင်းခွန်မဆိုင်
ဝါဆဆေရှိပါစေ။ဩဒခင်ယေရှု။တပည့်ရေပြည့်မြောက်ကိုခွင့်လွှတ်တော်မူပါ။တပည့်ရောကိုငြိယေတို့ရောက်စေတော်မူပါနေ။လူတကာတို့ကိုကောင်းကင်ဘုံသို့ရောက်စေတော်မူပါ။အချစ်တို့ဖြင့်ကိုရောဤတနာချင်းကရုဏာတော်ကိုတောင်းတတော်သူတို့အားကောင်းကင်ဘုံသို့ကိုးဆောင်တော်မူပါ။အာမင်။ ကရုဏာရှင်ယေရှုစေပတိစတတ်ချိန်မြောက်ထောက်ရှုဖွယ်ရချမ်းအခြေခွဲဖွယ်သောယေရှုရှင်ခြေဖွားလက်ဖွားတို့တွင်ကြည်တော်တန်ဖို့ဖြင့်လက်ဝါးကားတန်၌ရိုက်နှက်ခံယူတော်မူသည့်ကြောင့်စင်ကြင်ထောက်ရှုကြစို။အောထာဝရဖျားသနုရေပြင်းများနေလောကတစ်ခုလုံးရေပြင်းများဆက်ဖြေဖို့ရတွင်ကိုရောဤသားတို့ယေရှုရှင်များ၏ခန္ဓာတော်အသွေးတော်အသက်ဝိညာဉ်တော်နှင့် ချစ်ကိုဖွယ်တော်ယေရှုရှင်၏ခြေဖွားလက်ဖွားတို့တွင်ကြည်တော်တန်မှုဖြင့်လဝါးကားတိုင်း၌ရိုက်နှက်ခံယူတော်မူခြင်းအားဖြင့်ကျွန်တော်တို့ကိုယ်၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါချစ်ကိုဖွယ်တော်ယေရှုရှင်၏ခြေဖွားလက်ဖွားတို့တွင်ကြည်တော်တန်မှုဖြင့် လဝါကားတိုင်း၌ရိုက်နှက်ခံယူတော်မူခြင်းအားဖြင့်ကျွန်တော်တို့ကိုယ်၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါချစ်ကိုဖွယ်တော်ယေရှုရှင်၏ခြေဖွားလက်ဖွားတို့တွင်ကြည်တော်တန်မှုဖြင့် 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 လဝါကားတိုင်း၌ရိုက်နှက်ခံယူတော်မူခြင်းအားဖြင့်ကျွန်တော်တို့ကိုယ်၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခမည်းတော်သာတော်သန့်ရှင်းသောဝိညာဉ်တော်အားဘုန်းတော်ကုန်းတော်ရှိပါစေအဆောက်ကဘုန်းတော်ကုန်းတော်ရှိသည့်ကြောင့်ယခုမှစ၍ကမ္ဘာဆက်ဆက်ရှိပါစေဩဒခင်ယေရှုတပည့်ရေပြည့်မြောက်ကိုခွင့်လွှတ်တော်မူပါတပည့်ရေကိုငြိယေတို့ရောက်စေတော်မူပါနေ ကျွန်တော်တို့ကိုယ်၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါအခြေကွယ်ဖွယ်တော်ယေရှုရှင်သည်လဝါကားတိုင်းပေါ်၌အသက်တော်ဆုံးတော်မူခြင်းအားဖြင့်ကျွန်တော်တို့ကိုယ်၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါအခြေကွယ်ဖွယ်တော်ယေရှုရှင်သည်လဝါကားတိုင်းပေါ်၌အသက်တော်ဆုံးတော်မူခြင်းအားဖြင့်ကျွန်တော်တို့ကိုယ်၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါအခြေကွယ်ဖွယ်တော်ယေရှုရှင်သည်လဝါကားတိ
ကျေကွယ်ဖွယ်တော်ယေရှုရှင်ရဲ့လောင်းတော်ကိုမယ်တော်ယင်ကိုတွင်ပွေဖက်ထားစေတော်မူခြင်းအားဖြင့်ကျွန်တော်တို့ကိုယ်၎င်းလောကသက္ကုလုံးကို၎င်းတနာတော်မူပါကျေကွယ်ဖွယ်တော်ယေရှုရှင်ရဲ့လောင်းတော်ကိုတင်းချိုတော်မူသည့်ကြောင့်ဆင်ခြင်ထောက်ရှုကြစို့။ဩထာဝရဘုရားကျွန်တော်ယင်ပြည့်များနှင့်လောကသက္ကုလုံးယင်ပြည့်များဆက်ဖြေဖို့ရာအတွက်ကိုရောဤသားတော်ယေရှုရှင်မြတ်၏ခန္ဓာတော်
ကျွန်တော်တို့ကိုယ်တော်ယေရှုရှင်ရဲ့လောင်းတော်ကိုသင်ကြိုတော်မူခြင်းအားဖြင့် ခမီးတော်သာတော်တန်ရှင်တော်ဝိညာဉ်တော်အဘုန်းတော်ဂုဏ်တော်ရှိပါစေ။သာဝကဘုန်းတော်ဂုဏ်တော်ရှိသည့်အချိန်ခုမှစ၍ဘဝဆက်ဆက်ရှိပါစေ။ဩတခင်ယေရှု။တပြရရဲ့ပြည့်မြောက်ကိုခွင့်လွန်တော်မူပါ။တပြရကုန်ရဲ့တို့ရောက်စီတော်မူပါနေ။ဘုရားတော်ကောင်းကင်ဘုံသို့ရောက်စီတော်မူပါ။အထူးသဖြင့်ကိုရိုက်တနာချင်းကရုဏာတော်ကိုတောင်းတတော်သူတို့အား ကောင်းငင်မုန်သူကိုဆောင်းတော်မူပါအာမင်ကရုဏာရှင်ယေရှုစိတ်ပရိစံငါးကြိမ်မြောက်ထောက်ရှုဖွယ်ရာချံခြေကွယ်ဖွယ်တော်ယေရှုရှင်ရှင်ပြန်ထောက်မြောက်တော်မူသည့်ကြောင့်စင်ကြင်ထောက်ရှုကြစို့အိုထာဝရဘုရားကျွန်တော်ယပြည့်များနေလောကတစ်ခုလုံးယပြည့်များဆက်ဖြေဖို့ရာတွင်ကိုရောဤသားတော်ယေရှုရှင်များ၏ခန္ဓာတော်တွေ့တော်တဲ့ဝိညာဉ်တော်နှင့် ကျေကွယ်ဖွယ်တော်ယေရှုရှင်ရှင်ပြန်ထောက်မြောက်တော်မူခြင်းအားဖြင့်ကျွန်တော်တို့နေလောကသခုလုံးရှင်လံဝမ်းမြောက်ပါ၏ တန်ရှင်တော်မူသောဖျားအားလုံးစုံကိုတတ်နိုင်တော်မူသောဖျားသေခြင်းနှင့်ကင်းတော်ဖျားကျွန်တော်တို့ကိုသနာတော်မူပါတန်ရှင်တော်မူသောဖျားအားလုံးစုံကိုတတ်နိုင်တော်မူသောဖျားသေခြင်းနှင့်ကင်းတော်ဖျားကျွန်တော်တို့ကိုသနာတော်မူပါတန်ရှင်တော်မူသောဖျားအားလုံးစုံကိုတတ်နိုင်တော်မူသောဖျားသေခြင်းနှင့်ကင်းတော်ဖျားကျွန်တော်တို့ကိုသနာတော်မူပါ တဏှာချင်းဤမေရောဖြစ်သောသောညေမှုတရားစွာအသက်ချင်းချင်းချမ်းသာကိုပေးကြသောကျွန်တော်တို့တောင်းတမြော်လျာဖြစ်သောသခင်မမိလာရှိစေသည်ဤစေတနာ၌ရှင်နေကြသောကျွန်တော်တို့ရောသောဆုလို့သည်သခင်မ၌တော်သူကြွေးကြော်ရှောက်ပါသည်ဤမေရယာကညေတော်ကိုကျွင်ချင်းနှင့်သခင်မ၌တော်သူကျွန်တော်တို့စုပန်ကြောင်းကြပါသည်ကျွန်တော်တို့ရှင်နေရှာဖြစ်သောသခင်မသနာတော်မြေစီတော်ကိုကျွန်တော်တို့စီသူလဲတော်မူပါ ကျွန်တော်တနာချင်းချင်းဆုံးမဲ့ချင်းပြိမွေးနေချင်းကျွန်တော်တို့ရှင်နေပြီးဆုံးတော်မူသောကညာမာရီယာဤစေတနာမလုံးမြောက်သောအခါသခင်မယ်ဝါတော်၌ဆွေတော်မူသောအကျိုးမှုများတော်မူသောသာရောယေရှုကိုကျွန်တော်အားပြတော်မူပါအာမင်ကရုဏာရှင်ယေရှုကျွန်တော်သည်ကိုရောအယုံကြည်အားကိုးပါသည် ကရုဏာရှင်ယေရှုကျွန်တော်သည်ကိုရောအယုံကြည်အားကိုးပါသည်ကရုဏာရှင်ယေရှုကျွန်တော်သည်ကိုရောအယုံကြည်အားကိုးပါသည်ယန္တမဖော့စတီနာကျွန်တော်ဖုန်ကစွတ်တောင်းပေးတော်မူပါယန္တမဖော့စတီနာကျွန်တော်ဖုန်ကစွတ်တောင်းပေးတော်မူပါယန္တမဖော့စတီနာကျွန်တော်ဖုန်ကစွတ်တောင်းပေးတော်မူပါငြိမ်သက်ခြင်းမေရောကျွန်တော်ငြိမ်သက်
ညင်တဲ့ချင်းကိုပေးတယ်လားညင်တဲ့ချင်းကိုပေးတယ်လားခိတာစိတ်ငြိမ်စွာကရောရှင်နေသူစကားပြောကြပါစို့ กรุณาရှင်เยซูลิตติลีพระทခင်อาจิจินทีปันปวนဖြစ်သည်ตนาจินกรุณาသည်อติဖြစ်ဤตันตยาရှိသူများဤစင်ခြင်းမှုများကိုဖတ်ရှုရ၍ယုံကြည်အားကိုးမှုများဖြစ်ပါစေခမည်းတော်ဖျားဤရင်ဝင်တော်မှာရိုဖိတ်တော်မူသောกรุณาရှင်เยซูဘုရားကိုယုံကြည်အားကိုးပါ၏
ထာသခင်၏အကြီးမြတ်ဆုံးဂုဏ်တော်ဖြစ်တော်မူသောကရုဏာရှင်ယေရှုသရဂုယုံချီယာကိုပါဒီနားလည်ရန်ခက်ခဲ၍နည်းနည်းရာဖြစ်တော်မူသောကရုဏာရှင်ယေရှုသရဂုယုံချီယာကိုပါဒီပုဂ္ဂိုလ်တို့မှာတဆူဖျားဤနည်းနည်းရာမှာယောစီးတော်မူသောစံရည်အိုင်တော်ကရုဏာရှင်ယေရှုသရဂုယုံချီယာကိုပါဒီ ဘဝတတရှင်သန်ခြင်းနှင့်ပျော်ခြင်းခြင်းများပေါ်ထွန်းရာကရုဏာရှင်ယေရှုကရုဏာကိုယုံချီအားကိုးပါသည်ကောင်းကင်ဘုံထက်သာလွန်တော်မူသောကရုဏာရှင်ယေရှုကရုဏာကိုယုံချီအားကိုးပါသည်တကိုးလက္ခဏာများနှင့်အံ့ဖွဲ့ရာများ၏အရင်းအမြစ်ဖြစ်တော်မူသောကရုဏာရှင်ယေရှုကရုဏာကိုယုံချီအားကိုးပါသည်စัจဝလာတစ်ခုလုံးကိုလွမ်းခြုံထားတော်မူသောကရုဏာရှင်ယေရှုကရုဏာကိုယုံချီအားကိုးပါသည် ကြွာလာတော်မူသောကရုဏာရှင်ယေရှုကရုဏာကိုယုံချီအားကိုးပါသည်ယေရှုသခင်၏ပွင့်နေတော်မူသောနှလုံးသားဒဏ်ရာတော်မှာယောစီးကြတော်မူသောကရုဏာရှင်ယေရှုကရုဏာကိုယုံချီအားကိုးပါသည်ကျွန်တော်တို့နှင့်အထူးသဖြင့်အပြည့်အစုံများအတွက်ယေရှုသခင်၏နှလုံးတော်ထဲတွင်သိမ်းထားတော်မူသောကရုဏာရှင်ယေရှုကရုဏာကိုယုံချီအားကိုးပါသည် တန်ရှင်သောအသင်းတော်တည်ထောင်ရာ၌ထိန်ကိုတော်မူသောကရုဏာရှင်ယေရှုကရုဏာကိုယုံချီးအားကိုးပါသည်တန်ရှင်သောစေကျော်ခြင်းဆကရမန်တူတွင်ကျင်းဝတ်တော်မူသောကရုဏာရှင်ယေရှုကရုဏာကိုယုံချီးအားကိုးပါသည်ယေရှုသခင်အားဖြင့်ကျွန်တော်တို့အားဖြောင့်မတ်ရာကိုဖြစ်ပေါ်စေတော်မူသောကရုဏာရှင်ယေရှုကရုဏာကိုယုံချီးအားကိုးပါသည်ကျွန်တော်တို့ဘဝတသက်သာလုံးအဖို့ပြုနေရမည်ကရုဏာရှင်ယေရှုကရုဏာကိုယုံချီးအားကိုးပ
ကျွန်တော်တို့ဟာအမြဲမပြတ်သာဝရတဲ့ချမ်းသာကိုပေးတော်မူသောကရုဏာရှင်ယေရှုကိုရောကိုယုံကြည်အားကိုးပါသည်ကျွန်တော်တို့၏အတ္တဓာတ်အချိန်တိုင်းတွင်အဖို့ပြုနေရမည်ကရုဏာရှင်ယေရှုကိုရောကိုယုံကြည်အားကိုးပါသည်ကျွန်တော်တို့ဟာငရေမိတံမှာကာကွယ်တော်မူသောကရုဏာရှင်ယေရှုကိုရောကိုယုံကြည်အားကိုးပါသည်ခက်ထန်သောအပြစ်တွေများအားပြောင်းလဲစေတော်မူသောကရုဏာရှင်ယေရှုကိုရောကိုယုံကြည်အားကိုးပါသည်ကောင်းကင်တမန်များကို အံအားသင့်စင်၍သူတော်ရှင်များအဖြစ်ရှာမရနိုင်သောကရုဏာရှင်ယေရှုကိုရောကိုယုံကြည်အားကိုးပါသည်ဖျားသခင်၏အံဖွယ်ရာအားလုံးနှင့်တူနာ၍မရသောကရုဏာရှင်ယေရှုကိုရောကိုယုံကြည်အားကိုးပါသည်ကျွန်တော်တို့၏ရွှေလန်းခြင်းဝမ်းမြောက်ခြင်းရဲ့စပျိုးရာဖြစ်တော်မူသောကရုဏာရှင်ယေရှုကိုရောကိုယုံကြည်အားကိုးပါသည်ခမည်းတော်ဖျားရဲ့အမှုတော်အားလုံးကိုပိုက်ထွေးထားတော်မူသောကရုဏာရှင်ယေရှုကိုရောကိုယုံကြည်အားကိုးပါသည်ခမည်းတော်ဖျားမှာဖန်ဆင်းထားတော်မူသောအရာအားလုံး၏တရဖူဖြစ်သောကရုဏာရှင်ယေရှုကိုရောကိုယုံကြည်အားကိုးပါသည်ကျွန်တော်တို့အားလုံးကိုလွမ်းမိုးမြုပ်နှံထားတော်မူသောကရုဏာရှင်ယေရှုကိုရောကိုယုံကြည်အားကိုးပါသည်မျောလင့်ခြင်းကင်းမဲ့သူတို့၏တစ်ခုတည်းသောမျောလင့်ရာဖြစ်တော်မူသောကရုဏာရှင်ယေရှုကိုရောကိုယုံကြည်အားကိုးပါသည်ကြောက်လန့်တော်လုံးခြင်းများကြားတွင်နှလုံးသားများကိုစိတ်ချယုံကြည်ခြင်း ညီသက်ခြင်းဖြစ်စေတော်မူသောကရုဏာရှင်ယေရှုကိုရောကိုယုံကြည်အားကိုးပါသည်ဖြူစင်တန်ရှင်သူများ၏ဝမ်းမြောက်ခြင်းပီတိဖြစ်ခြင်းကိုဖြစ်စေတော်မူသောကရုဏာရှင်ယေရှုကိုရောကိုယုံကြည်အားကိုးပါသည်မျောလင့်ခြင်းကင်းမဲ့ခြင်းပေါ်ထက်ဆင့်မျောလင့်ခြင်းများကိုပေးတော်မူသောကရုဏာရှင်ယေရှုကိုရောကိုယုံကြည်အားကိုးပါသည် စုတောင်းကြဆိုထာဝရဖဖျာသခင်ကရုဏာတော်သည်ဆုံးမရှိပါတနာကျင်တာတတ်ခြင်းသည်လည်းမကုန်ခန်းနိုင်ပါကျွန်တော်တို့အားကျင်နာစွာကြည်တော်မူပါခက်ခဲသောအချိန်ကာမြတွင်ကျွန်တော်တို့သည်စိတ်ပြအောင်ရခြင်းမရှိဘဲယုံကြည်ခြင်းများစွာဖြင့်ကိုရောဤအသက်ရှင်သောအလိုတော်ဖြစ်သည့်စိတ်ချမ်းသာခြင်းများဖြင့်ဆက်ကပ်ဘူးသောနာယံမဆတော်မူပါ အဆုံးရှိဖြေရှားရမရနိုင်သောကရုဏာရှင်ကိုရောမိသူသည်ထိုက်တန်စွာချီးမွမ်းထောက်ပံ့ပြုနိုင်ပါမည်နီအလုံးစုံကိုတန်နာတော်မူသောဖျားခင်ခြင်းမြတ်တော်မူသောဂုဏ်တော်ရှင်သခင်
Ashen di kendi epyede miyayi chumyado miyolin chen pito mubadi. Amin. Yesu shun rongno tan su dao miyata. Along tan shen miyata domu yue, Jesu abao mi muda sa pito mudo. Yesu shun rongno. Kurago tano shiko gogwe badi. Kurago tano chimyan no badi. Tano yepye miyato e tatan do wane chimpi. ကျွန်တော်မထိုက်တန်တော့နှလုံးသားကိုကိုရောအာနံပူဆော်ပါသည်ကျွန်တော်ကိုနှိတ်ချစေတော်မူပါစိတ်ရှည်စေတော်မူပါစင်ကြယ်စေတော်မူပါကိုရောရဲ့လိုတော်ကိုလုံလုံလျားလျားနာခံစေတော်မူပါကောင်းမြတ်တော်မူလာသောယေရှုကျွန်တော်ဒီကိုရောနိုင်၎င်းကိုရောအတွက်၎င်းအသက်ရှင်နေထိုင်နိုင်ရန်ယေရှုမြတ်ကိုပေးတော်မူပါအန္တရာယ်များအလယ်တွင်ကျွန်တော်တို့ကာကွယ်တော်မူပါ ဒုက္ခဝေဒနာများနှင့်တွေ့ကြုံရသောအခါကျွန်တော်အားနှင့်တည်တော်မူပါကျွန်တော်၏ခန္ဓာကိုယ်အတွက်ကျမ်းမာခြင်းကိုဝေဒနာတော်မူ၍စာဝတ်နေရတဲ့အတွက်လိုအပ်ချက်များကိုလည်းကူညီမဆတော်မူပါကျွန်တော်ဆောင်ရွက်နေသည်များ၌ကိုရောရှင်ကောင်းကြီးပေးတော်မူ၍ကောင်းသောသေခြင်းဖြင့်တည်နာရန်ယေရှုတော်ကိုဝေဒနာတော်မူပါအာမင် ကိုယေရှုရွှင်သလုံးတော်ကျွန်တော်တို့ကိုယ်တော်နာတော်မူပါ။ကိုယေရှုရွှင်သလုံးတော်ကျွန်တော်တို့ကိုယ်တော်နာတော်မူပါ။ကရောမြတ်ကောင်းကြီးကိုခံယူကြပါစို့။
Sau the jar, Pua de Mida. Piacinga made or she, General Sau the jar. General Ninyamapia, Soma Dundin, Jesu Sama Romova. Ami, Camido, Taro, Denshindo, Winino, Namajo Miena. Ami.